မင်းတို့မင်းရဲ့အနာမှာအပါတော်မြဲအဖြစ်ခါးစားဖို့ကြိုးစားခဲ့တဲ့ငကားမင်းမင်းတို့မင်းစီကိုထူးဆန်းစွာရှောက်လာခဲ့တဲ့ငကားမင်းရဲ့တမန်တော်မောင်ရဲ့ငကားနဲ့ပတ်သက်ပြီးမြမရာဇဝင်တွေကစိတ်ဝင်စားဖို့အဖြစ်ပြက်တစ်ခုအခုတလောငကားဘူးလာတွေငကားတွေခစ်စားနေတော့ကျွန်တော်လည်းငကားနဲ့ပတ်သက်ပြီးရာဇဝင်တမိုင်းချောင်းတွေကိုရှာဖွေလေ့လာဖြစ်ပါလေနဂါးဆိုတာကဖယားဟောစနိပတ်တော်တွေမြမပုံမြင်ဌာနတွေမှာနေရာယူလွှမ်းမိုးနိုင်တဲ့တရဝါဖြစ်ပါလေ။နဂါးဆိုတာကအခုခေတ်မှာပဲခေတ်စားတာမဟုတ်ဘဲတမိုင်းအစဉ်ဆက်ကလေးကခေတ်စားခဲ့တာဖြစ်ပါလေ။မြမရာဇဝင်တွေထဲမှာနဂါးနဲ့ပတ်သက်ပြီးကုန်းမောင်ခေတ်ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တခုရှိခဲ့ပါလေ။အဲ့ဒါကတော့ကုန်းမောင်ခေတ်မင်းနှုံးမင်းလက်ထက်မှာနဂါးတကောင်ကဘရင်အပါတော်မှာအမြဲခါစားခွင့်ရဖို့နဂါးတမန်တော်မောင်ရဲကဆင်ရောက်ရှိလာတဲ့ဆိုတဲ့ထူးဆန်းပွဲရာဖြစ်ပျက်တခုပဲဖြစ်ပါလေ။ဒီတစ်ခါတော့အပြောင်းလဲလေးဖြစ်သွားအောင်မင်းနှုံးမင်းလက်ထက်ကနဂါးတမန်တော်မောင်ရဲ့အကြောင်းကိုစိတ်ဝင်စားဖွယ်ဘူးဒ္ဓဖြစ်ဖွယ်တင်ဆက်ပေးဖို့ပြင်ဆင်ထားပါရယ်ထုံဆန်အတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပါကျွန်တော်အခုပြောပြမယ်နဂါးမင်းကနေမင်းနှုံးမင်းအပားမှာခါစားဖို့ဆီလွတ်လိုက်တယ်ဆိုတော့နဂါးမင်းရဲ့တမန်တော်မောင်ရဲဆိုတဲ့အကြောင်းကကျွန်တော်စိတ်ထဲရှိရာပောက်ကြရပုံမြင်တဲ့ဘုတ်တော်မဟုတ်ပါဘူးဒီအကြောင်းကိုဆောင်းမရှင်ဆရာတင်နိုင်တို့ရဲ့ရာဇဝင်ထဲကဖြစ်ရဆန်းများဆိုတဲ့စာအုပ်မှာဖော်ပြထားပါတယ်။ဆရာတင်နိုင်တို့ကအဲ့ဒီအကြောင်းအရာကိုကုန်းမောက်ခေပရပိုက်မှတ်တမ်းတစ်စောင်နဲ့1882ခုနှစ်ဒီဇင်ဘာလ6ရက်နေ့နေဆွဲပါမြန်မာသတင်းစာတစ်စောင်ကိုကိုးကားပြီးရေးသားခဲ့တယ်လို့သိရပါတယ်။နဂါးတကယ်ရှိမရှိပြဿနာကိုခဏထားနဂါးအကြောင်းကိုပထမဆုံးဖော်ပြခဲ့တဲ့သတင်းတစ်ပုဒ်ဖြစ်တာကတော့ညံ့မရတဲ့ချက်ဖြစ်ပါတယ်။ဒီတော့ဒီလိုစိတ်ဝင်စားစရာကောင်းတဲ့အဖြစ်အပျက်ကိုဆက်လိုက်ကြအောင်ပါ။1882ခုနှစ်စက်တင်ဘာလ16ရက်နေ့ကမင်းနှုံးမင်းစီကိုထူးဆန်းတဲ့လူတစ်ယောက်ခါစားဝင်ရောက်လာခဲ့ပါတယ်။သူ့နာမည်ကတော့မောင်ရဲလို့ခေါ်ပါတယ်။မောင်ရဲဆိုတာကမင်းနှုံးမင်းလက်ထက်ဗြိတိသျှပိုင်းအောက်မြန်မာနိုင်ငံပသိမ်နယ်လက်ပုတ်တာမြို့ကစားချက်လုပ်ငန်းနဲ့အသက်မွေးနှောင်းပြုနေတဲ့ဆင်းရဲသားတဦးဖြစ်ပါတယ်။တနေ့တော့သူ့ကိုနဂါးမင်းကကိုထင်ပြပြီးမင်းနှုံးမင်းထံမှာအခါစားဝင်မှုအမှားတော်ပါခဲ့ကြောင်းပြောပါတယ်။အဖြစ်ပြက်ကတော့ဒီလိုပါ။တခါကမောင်ရဲတို့ဇနီးမောင်နဲ့စားချက်လုပ်ငန်းကိုလုပ်ကင်နေတော့ရုပ်ရည်လေပြင်းတွေတိုက်ခိုက်လာပါတယ်။စားဖို့အနည်းရေရံငယ်တစ်ခုအတွင်းကနေပြူပြူပြပြအယောင်ဝါတွေထွက်လာပါတယ်။သူတို့နှစ်ယောက်သားအံ့အားသင့်ပြီးကြည့်နေတော့မှပဲရေကန်အတွင်းကနေနက်လူမျိုးဝတ်စားထားတဲ့ခန့်ခန့်ညာညာပုပ်ကူတို့ထွက်ပေါ်လာပါတယ်။မောင်ရဲတို့ဇနီးမောင်နဲ့ကရှစ်ခုမင်းမျက်နဲ့ခါငကားမင်းစစ်စစ်အေကန်ဖြစ်ကြောင်းဆိုပါတယ်။ငကားမင်းကငါဟာမြမနေထွက်ပြင်အရှင်ဘရင်အေဂရစ်ဆန်တော်မူရာတီဟာတနရာဇပလင်ဥကင်းအောက်မှာစောင့်ရတဲ့ငကားမင်းဖြစ်တယ်။မြမာနေထွက်ဘရင်ရဲ့လက်ဝဲဘက်ခြေတော်ရင်မှာငါဆောင်ရတယ်လက်ရဘက်ခြေတော်ရင်မှာမောင်မင်းငရွှေရဲဆောင်ရမှာဖြစ်တယ်ဒါကြောင့်မောင်မင်းကိုနှစ်ပေါင်းများစွာငါလိုက်ရှာနေတာအခုမှတွေ့ရတယ်ဒီတော့မောင်မင်းလည်းဒီလိုမနေနဲ့မြမာရှင်ဘရင်မင်းမြတ်ထံသွားပြီးအမှုတော်ထမ်းရွက်ရမယ်လို့မောင်ရဲကိုပြောကြားခဲ့တယ်လို့ဆိုရတယ်မောင်ရဲကမိမိဟာစင်ရွယ်ပါလွန်းတဲ့အတွက်ရှင်ဘရင်ကိုဆက်သဖို့လက်ဆောင်ပဏာတွေဝယ်ယူဖို့နေပြည်တော်ကိုသွားရောက်နိုင်မှုအတွက်လမ်းစိတ်အတောင်မရှိကြောင်းပြောကြားလိုက်ပါတယ်ဒီတော့ငကားမင်းကမစိုးရင်မှနဲ့သုံးနှစ်အတွင်းတတိဖြစ်အောင်မဆမယ်စားချက်မြေတိုင်းသာချက်ပါသုံးနှစ်စစ်လို့ငွေကြီးဥစ္စာပြည့်စုံတဲ့အခါဒီဥစ္စာငွေကြီးတွေကိုလှေမာတင်ပြီးရွှေနှန်းရှင်ဘရင်မင်းမြတ်ထံအရောက်သွားရမယ်ရွှေနှန်းရှင်ဘရင်မင်းမြတ်ကိုနဂါးမင်းကဆေလွတ်တဲ့အတွက်ဆက်တော်အောင်ရောက်ပါကြောင်းတင်လျှောက်ရမယ်ပါသမျှပစ္စည်းတွေကိုဆက်သရမယ်လို့ဆိုပါတယ်အဲ့ဒီနောက်နဂါးမင်းကဆက်လက်ပြောဆိုပါတယ်နန်းတော်ကိုဝင်ဖို့တကားသုံးချက်ရှိတယ်အဲ့ဒီတကားတွေကမလွယ်ပေါက်ကမဝင်လေနဲ့တကမာကြီးပေါက်ကသာဝင်ပါတကားဆောင်တွေကတားမြင့်ရင်ငါကထင်ရှားစွာကိုထင်ပြပြီးပောက်တတ်မယ်။ရှေ့တော်ရောက်လို့မယုံမကြည်ရှိရင်လဲငါကိုယ်တိုင်ရာဇပလင်အောက်ကထွက်ပြမယ်။မောင်မင်းသူကောင်းဖြစ်လိမ့်မယ်လို့ဆိုရတယ်။အဲ့ဒီနောက်ပိုင်းမှာတော့ငကားမင်းရဲ့ကူညီမဆမှုကြောင့်မောင်ရဲဟာရခင်ကနဲ့မတူဘဲစားရောင်းဝယ်လုပ်ငန်းတိုးတက်လာတဲ့အတွက်သုံးနှစ်အတွင်းငွေ1000ကျော် 2000 ခန့်အထိချမ်းသာလာတယ်လို့ဆိုရတယ်။ဒါနဲ့ငကားမင်းကဘရင်ထံတွားရောက်ခါစားဖို့ထက်မှန်တိုက်တွန်းလာကြောင်း1882ခုနှစ်အတွင်းမှာပဲမောင်ရဲကလှေကြီးသုံးစင်းကိုဝယ်ယူလိုက်ပါတယ်။လေပေါ်မှာစားငပိငချောက်တွေဥစ္စာရွှေငွေပစ္စည်းတွေကိုတင်ဆောင်ပြီးတာမရရတွေနဲ့တကွနေပြည်တော်ကိုဆန့်တက်သွားခဲ့ပါတယ်။ခရီးလမ်းတစ်လျှောက်မှာလည်းငကားမင်းရဲ့မိမာချက်အရရွှေနှန်းရှင်ဖျားကိုဖူးမြော်တွေ့ဆုံရန်ဆန့်တက်လာပြီးဖြစ်ကြောင်းသတင်းလွှင့်ခဲ့ပါတယ်။ပြည်မျိုးကိုရောက်တော့အရေးပိုင်းကမောင်ရဲအပေါ်မတင်ကားဖြစ်ပြီးခေါ်ယူစစ်ဆေးခဲ့ပါသေးတယ်။ဒီလိုနဲ့ပြည်မျိုးမှာရက်နှင်းငယ်ကြာသွားခဲ့ရပါတယ်။ပြည်မျိုးမှာအစစ်ဆေးတွေတွေ့ဆုံပြီးဆက်လက်ဆန့်တက်ထွက်ခွာလာခဲ့ပါတယ်။နဂါးတမန်တော်မောင်ရဲတို့လှေကြီးမန္တလေးကိုစံတက်လာပြီဖြစ်ကြောင်းမန္တလေးရွှေမြို့တော်ကြီးမှာဟိုးလေးတချို့ချို့ဖြစ်ခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းမှာတော့နဂါးမင်းရဲ့တမန်တော်မောင်ရဲဟာရွှေနန်းတော်ကြီးစီကိုရောက်ရှိလာခဲ့ပါတယ်။မောင်ရဲကမင်းနှုံးမင်းကိုဆက်တော့နဂါးမင်းကပေးထားတဲ့မှားတန်းစာလာကိုယူဆောင်ပြီးရွှေနန်းတော်အရှိတကားကနေဝင်ရောက်လာခဲ့ပါတယ်။ဒီတော့အဆောင်ရဲမက်တွေကဖမ်းဆီးပြီးလွှတ်တော်ကိုအနံလိုက်ပါတယ်။
Mumma Winirika, Twisso, Mimian Jabime, Bayeneta, Taye Twissumu, Tonsu Gere Pien, Tinga Makin Pikajare, Tre, a Chocha, Pansi Tala Javare. Arina, the Kauyan Chimave, Shuina Ugen Yazaplin Piata Doma, Long Mijadalo, a Saint Awa, a Pew and Yanzon with Taupa, Tonon Yashidago, Mindu Jare, Dre, Mania Itan, Mianzon Shout Tala Jare, Lu Suare. Menu Meniajiga, Mipia County, Sacha Diwigu, call you be, a two requa Shuzajayama, Majonsavu Tujare, a Kolianigu, Dimijare, Lu Sujaware. Dilune, Meniga, Netong Aya Shilare Dre, Neneni Lagama, Mauyegu, Shiro Mautunya Melu, a Meno Chama Lade Dre, Mauyele, Menu Menigo, Pudugu and Jagevare. Mauyega, Nagame Pilate, Amaro Saran Lagule, Menigo, Satagu and Jalepare. Menu Meniga, Tamano Mauyegu, Nagame and John Sigwindsa, Mimiamare. Mauye, Biobia Jaya, Nagaji, Lomba, Napakan, Shiva John, a Shigaro, a modern letter, Bonkui Nivadi, out of by Nibo Male, the Bonkui Nido John, a Shigu, Masalu, Mayava John, a John Duiga, Nini the Chu, Saints in the Chu, Shiva John, a cool Leniga, Tatan Yongetu, Shiva John, Pianle Shout Tagevale. Dido, Menu Mendiajiale, Muro Wingu, Koyubi, Mauyegu, Chishu Samabu, and Nelibare. A song Yoni who let Peter Nagede, Lusuare. The needle, Menominiaji Piashikuzama, Ubodo, can you be Twelaro, Nanjambian Tema, Joey Chomo Lapare, Lunga de U Shiku Casaniago, Duyare Dre, Mimianjido, Nagapchijan, Tano Utenelu Suare. Eri Lunga, Gomonigu, Bountabi, any few Wutare Lu Suare. Mendiajiga, Dicha Shuzabi, Nanu Sanogu, Wenduagevare. Menominiga, Mauyego, Chani Winine, Dugon Butadalu, Nagani Wu Dwele, Gigani de Gangule, Dupo Bigevare. Jigan Yigaro, Mandali Tangima, Shige Bubi, now by Maro, Kodabido, Noasaji Pitoare. Dino by Nagameo, Nagame Tamano, Mauye, Jongyo, the Zondazaro, Matiarobau. Dizalanti, Pipjaka, Piemela, Seguin, Salantapola, Suragaro, Segunsasia, Gonavale. D Pipjaka, the Gay Piem, Sueno, Menu Miniha, Nanagaru, a Kuwekan, Bongan Jimare, Medaba Pipare. The Gelu, D Pipjaka, Jim Pikade, Sueno, Menu Minga, two, Bidure, Genius Agent Lu, Salancing Gelu, Machacha, Mapipare. Jabian, Bobby Singwans, Asia Gonaga, Mauye, John, Matache, Brabai, Matanya, Mauye, Nibirogu, Debbie, where you get a Gombizi Cima, Lee Chow Nitte, Sada Tau, Nabigong, Deangase, Saint Sangabi, Lise, Nachau, Nalombu, the Netalelu, Bawenjavare. PC Cima, Nalombu, the Netale, Bawenira, Tusaniware. Arikin Nanga Yichinia, Mauyeha, Engli the Shoot Ule Pinanjong, Machachamiware. Balu Epsibazi, Nagamingani, Menome Abama, Kazahu, Silu Lade Sure, Nagame Etamano, Mauye Sure Jonga, Pierre Malulu, Pomian Tanai Lulune, Sewansasia Gonlava Jong, Tinsalayavare. Di Jongalina Padabi, Lujimino Yem in the Borali Rule, Gomema, Macha Bigajau. Now Tefu Yurima, Taman Sundujama.